่าว่าลงๆอยู่แล้วผิดตาไปซะจ้ะเนาะไม่ทราบโดยฉะนั้นกูตะมีเน่นามาซะโดกูอยากขมากูด้วยแล้วไม่เซ็งยังฉิดตัวบ่บ่แม่นบ่ล่ะบ่แล้วกูคงสิได้แหละเออตรุว่าอะลุแท้มาอัจฉิญไม่จ่ายอ่ะหลูบอกท่าละหาโหนาจินนากูตะมี้รอนากูตะมี้นามาตรุตะกาแล้วอันนี้อันนี้โดนสิลานาบ่ไปตะกาตะยายก็มาละบัดโทรไปบ่ลูตามมาตรุปวดแตกอ่ะตรุบัวมาตรุตะมี้อยู่ตะกาแล้วตรุปวดแตกอ่ะဟုတ်တယ်ဘုလို့မစီတမန်းနဲ့ကျွန်တော်စီတမ်းနဲ့နောက်တော့ဘွဲတက်ရတော့မှာပေါ့နံပါတ်2ဘွဲတင်ကစုံးနဲ့တော့ကျွန်တော်ဟာပဲဆိုပဲအဲ့ဒီဆက်မစုံးဘာလို့တော့ကြာတာသူတို့ကဟာလုံးလုံးကြီးကြီးလက်ဖြစ်ထားပြီဆိုတော့ကြာတော့မမေးသားလို့ရှိရင်ကိုသမီးနဲ့တာပါတော့โมเนบีอันนี้มันโล่งหมดว่ากูก็ต้วยจีดาไอ้หลูล่ะสิยิงกวนน่ะจ้ะดิกว่าโมเนบีมันรู้แล้วอยู่กูแม่งกว่ากูก็ไม่รู้เปล่าหมอเอกตะมีเตียวแค่ไอ้ไอ้ดูนี่ผิดตัวมั้ยสิแล้วตึกขันกันကျွန်တော်သူတို့နှစ်ယောက်ယူလို့ရကျွန်တော်ခိုင်တန်းဆိုင်ထုတ်ပေးမှာအဲနောက်တော့ကစည်းတစ်ခုမှစီးရစည်းတစ်ခုမှ100ယူလာမှာဗျအဲမဟာမြိုင်စည်းမှာနော်ဟုတ်ပြီလားနော်အဲအဲ့မှာကျွန်တော်စီးတန်းတစ်ဆန်သူတို့နှစ်ယောက်ကိုအရင်တော့ဝင်ပါအားတော့ဟုတ်ဟာဟာလာလည်းမလူဟောတယ်လို့ဘောင်းဘောင်းမှာကြီးလာအောင်ဘောင်းဘောင်းမှာပါဟာဒီလေးပေါ့เนี่ยล่ะน่ะตํารวจพรีเวดดิ้งให้กันไอ้พวกกูด่าเนี่ยล่ะบอกกูเฉยนี่กูตุกันซ้าเลยตําแหน่งเนาะตําแหน่งเนาะตําแหน่งเนาะอฉิซ้านจีไล่ตาเนเน่ก็บลาชิดเลยตุลาซ้านจีอ่ะเนเน่อ่ะตําโมจีอ่ะตะมีเลยตัวเมียมาขันซ้าเนี่ยล่ะဟုတ်ကဲ့ဒါတော့ဒီလိုပဲပေါ့ပြောရင်လည်းပြောလိုက်တာဟုတ်ကဲ့ဆရာအဲ့ဒီလှုပ်ဆုပ်ပြီးတော့တော့ကောင်းလေးတစ်စီးကိုတမီးရီယာထိတ်ဝင်ရောက်သွားအာသူကရည်သားမဟုတ်ဘူးနော်ဟုတ်ပါရဲ့ဘာမှလည်းလုံးဝကြည့်ချင်မဖြစ်ဘူးနော်ကျွန်တော်အမကတည်းကသူကအာဒီတဲ့ဒီကြီးပဲဆက်ပြီးကြီးပဲနော်လာကိုရခမကိုတွေ့မျိုးပဲဆိုင်စီလေမရှိဘူးသူနိုင်မှာပဲရှိတယ်အဲလာကျွန်တော်လေးဒါဒီပုံလေးကိုကြည့်ပြကြတော့ဩလို့မြင်းပိုင်ရင်မဟုတ်ဘဲနဲ့ဆရာသမားတယောက်နဲ့တူတော့မှဒီလောက်ပြီးပြီးဖြစ်တာလို့သူတို့ဖေတွေမေတွေဒီဘက်ကိုစမြင်တဲ့အချိန်မှာဆိုဘယ်လောက်ခံစားရမလဲမသိဘူးဆိုပြောကြတော့ဟလာကိုကကိုကဘယ်မှသွားတာမဟုတ်ဘူးလေအိမ်ထဲမှာပဲနေတော့ဟာဒါတွေလည်းမသိဘူးပေါ့နော်ကိုရီးယားတော့မလုတ်ပေးနိုင်ဘူးဘုရားဆရာလုတ်ပေးနိုင်တော့အော်သမီးလေးထိတ်ရောက်သွားတာဟုတ်တယ်ဒီ ਉਹ မင်းသမီးလေးလို့ပဲနော်ယောက်ျားယူဖို့စဉ်းစားမနေနဲ့အောင်နော်ယောက်ျားယူရင်တော့အဲ့ခံစားချက်ကတော့မခံစားနိုင်ဘူးမခံစားနိုင်ဘူးဟုတ်တယ်ကျွန်တော်သမီးလေးတော့ကျွန်တော်မောကြည့်ရတယ်ဆရာစီရောက်မှာအဲဟိုဘွဲမရမနဲ့ဘွဲဝစ်စုံဝစ်ပြီးတော့ဓာတ်ပုံရိုက်လို့မရဘူးဟုတ်တယ်အဲဟုတ်တယ်နော်ကျွန်တော်သမီးကိုကျွန်တော်ခုနပြောသလိုပေါ့ဘယ်တော့ကမှသူများကြီးမှညညနဲ့မထားဘူးပဲကျွန်တော်သမီးတော့ဟုတ်ကျွန်တော်ဆရာလိုက်ရှိတယ်ဟုတ်သမီးလိုက်ရှိတယ်ဟာသမီးတူးနိုင်သွားဟုတ်သမီးကျွန်တော်တစ်ချက်မညိုညင်ခဲ့ဘူးဟုတ်ကဲ့ကျွန်တော်ခေါင်းနိုင်နောက်ကြလို့ကျွန်တော်သမီးလေးကိုကျွန်တော်ပားရိုက်ဘူးလေဒါပေမဲ့အခုဆရာစီမှာဆိုကျွန်တော်လုံးဝဖွင့်တော်ထားတယ်ဘာဖြစ်လို့လဲစိတ်ချတယ်ဒီသူများဆရာကျွန်တော်သမီးလေးကိုဒီလိုအမြင့်ပေါ်ရောက်အောင်လုပ်ပေးခဲ့ဆိုဆရာတို့တစ်ချိန်လုံးတိုးတက်ကြီးွားတာကျွန်တော်မြင်ချင်းပါတယ်ပေးသက်တယ်
ဟုတ်ကဆက်မာတွေစိတ်ချမ်းသာတွေကျွန်တော်တို့အဲ့လိုပဲယူစားပါတယ်အခုပဲဒီကျွန်တော်အရန်ဝမ်းသာတယ်ဟုတ်တယ်ကျွန်တော်သမီးတော်ကျွန်တော်မောကြည့်နေရတယ်ဟုတ်တယ်ဒါတွေကကျွန်တော်အိမ်မက်တော်မမက်ခဲ့ဘူးဟုတ်တယ်ကျေးဇူးတင်ပါတယ်အမျိုးတွေဆိုရင်နေနော်ရုပ်ရှင်မင်းသားမင်းသမီးတွေပဲတင်ကြတော့မြင်ဘူးတာပေါ့နော်ဟုတ်တယ်အခုကျမှမကုတ်သမီးတွေကအပေါ်မှာဟုတ်တယ်ဗမာပြည်မှာလူကြီးတန်60ကျော်ရှိရင်လေတန်60ကျော်ရှိတဲ့ဆိုတဲ့အထက်မှာဒီလိုမျိုးဘေဘုတ်တွေမှာပါဝင်ခွင့်ရရှိတာရုပ်ရှင်မင်းသားမင်းသမီးတွေပဲများသွားဖြစ်ရတယ်မြင်ဘူးတာပေါ့နော်ဒီမှာနိုင်ငံမှာရုပ်ရှင်မင်းသားမင်းသမီးဆိုတာလေလူ60တောင်မရှိဘူးရဲ့တကယ်တကယ်ဘေဘုတ်မှာပါဝင်ခွင့်ရတာလေအဲ့တော့တန်60မှာလူ60တောင်မှပါဝင်ခွင့်ရဖို့ခက်ခဲတဲ့နေရာမှာဒါဘာကြောင့်ကျွန်တော်ဒီခွင့်ရပေးရဆိုတော့မိဘချင်းကိုကျင်းသားတာအမှန်တမ်းပြောရင်အခုဦးတို့အန်ဒီတို့ဦးကသမီးကိုခေါင်းမော့ပြီးကြည့်ရဝမ်းသာတယ်ဆိုတော့ကျွန်တော်အဖေနဲ့အမေကိုအရင်တော့ဒီရကျွန်တော်လည်းဟုတ်ပါရဲ့ဒါပေမဲ့ကျွန်တော်ပါအဲ့လိုမျိုးပီတီဖီယာအဖေမေမရှိတော့ဘူးအဖေနဲ့မေရမရှိတော့ဘူးဆိုတော့ကြတော့အဲ့တော့ကို့အဖေမေမရှိမှသူတို့အဖေမေတွေပြောပါသေးဆိုပြီးကြတော့ဟာစင်းစင်းဆိုစင်းစင်းနဲ့အနည်းဆုံးညတော့ကောင်မှလာထောင်ပေးတာအဲ့တော့ဟိုမနစ်ကတော့ငါးသိန်းစုကန်ထူတာနဲ့အခုဒီလိုဒီနှစ်မှာသမီးလေးပုံကြီးကိုဘေဘုံကြီးမှမြင်ရတာဘယ်ဟာပို့ပြီးတော့ဝမ်းသာပီတီဖြစ်လဲဒါလေးပို့ပြီးဝမ်းသာတာဝဆရာရဲ့ပတ်စံဆိုတာပျောက်သွားတာပဲလေဟုတ်တယ်ဒါလေးဆိုတော့မကြည့်အထက်မှာလူတွေအကုန်လုံးမော့ကြည့်နေရတဲ့ဟာရဲ့အဲ့လားလေးကပို့ပြီးဝမ်းသာတာပေါ့ဟုတ်တယ်အခုပြောရတဲ့စကားလေးရဲ့ဟုတ်တယ်နော်ကိုသမီးကိုကိုမော့ကြည့်ရတယ်အဲ့တော့ကျွန်တော်တို့သာသမီးတိုင်းကလည်းမိဘတွေမော့ကြည့်ရတော့သာသမီးတွေဖြစ်အောင်ကျွန်တော်ချစ်စေချင်ပါတယ်အဲ့ဒါမို့သားတော်သမီးတော်တွေလို့ကျွန်တော်တို့နာမည်ပေးတာသားတွေလည်းတော်ရမယ်သမီးတွေလည်းတော်ရမယ်နော်မိဘတွေလည်းပျော်ရမယ်အဲ့လိုအော်အရန်ပျော်ပါတယ်သမီးတို့အဖေမေလည်းပေါ့နော်ဒါတို့တို့တော့ဂုံယူစရာပေါ့နော်ထိပောက်တာတက်ပို့ပြောတယ်ထိပောက်ရင်တော့ဒါဘယ်သူမှမသိဘူးကို့မိသားစုပဲကိုတည်သွားမှာဒါကတနိုင်ငံလုံးတည်သွားတာဖြစ်တဲ့အတွက်အရင်အတိုင်းမသိအရင်ပြောပါရဲခေါနာတော့ငိုမိတ်တွေဝဲနေငါမြင်ပါတယ်ငိုမင်းငိုနေအမေကအမေကမရဘူးအမေကသမီးတယောက်ပဲကျွန်တော် तू ကဘလို့မှ तू ကဒီသမီးတယောက်ကိုယောက်ျားပေးစားမှာမဟုတ်ဘူးအဲ့ဒါပြေးမယ်ဆိုတာဒါမှဟင့်အင်ပဲမရဘူးအတန်မတော်ဘူးနော်အိမ်တော်ပြူတာဘဝတဆချို့ပြောင်းသွားတာပဲအိမ်တော်ပြူမှမှကျွန်တော်တို့စိတ်ဘလို့အမြဲတမ်းဆုံးမတယ်နော်ကိုကအမြင့်တွေကိုတက်လမ်းမှာအဲ့တော့ပြုမယ်ဆိုတော့အကောင်ဆုံးရွေးချယ်ပြီးမှပြုလို့ပြောထားတာအခုကတော့သမီးကအဲ့အကောင်ဆုံးနဲ့ရွေးချယ်ဖို့မစင်စားနဲ့နော်အပြိုကြီးလို့ဖို့ပဲစင်စားနော်ကဲကိုမျိုးကိုကြီးကဲစစောစစောတော့တော်ရင်ခုန်သွားတယ်ပါးရီတောင်ဒီမှာဖြစ်သွားတကယ်ပဲဟုတ်ကဲ့အန်ဒီယာကဘာဖြစ်နေရလဲမသိဘူးရမ်းချစ်ပါတယ်ဒါတော့ဒါပေမဲ့အခုဟိုဆိုင်းဖို့မြင်လိုက်တော့လေဒါလည်းမသိဘူးရမ်းချစ်သွားပါဘောရမ်းလိုက်နေတယ်သာနော်သာနော်ပေါင်းနှမတွေပါငါတော့တကယ်ဒါအိမ်မက်ပေါ့နော်ဒါရေစိုးကနေလာတယ်ဒါဟိုအညာသားရန်ကုန်မှာဆိုင်းဖို့ကြီးတဲမှာပါနေရဆိုတော့အခုပြောသလိုပဲတန်းဒါ60လေးကလူ600သားပေါ့နော်ဒါ600သားမဟုတ်လူ600လူ60သား60သားရတဲ့အခွင့်အရေးဆိုတာဒါဘယ်လိုပြောမလဲဟိုဓမ္မပြည်နဲ့လူပြည်နဲ့ဒါအချင်းထိနေတော့ဒါမျိုးပေါ့အဲဒါမျိုးအနေထားပေါ့နော်ဒါအရန်ဟိုဒါဂုံမူလဲကောင်းတယ်ဒါအကူရကျွန်တော်ချစ်လို့ပေါ့နော်ဟုတ်တယ်ကဲကျေးဇူးများတင်ပါတယ်လူတွေကိုချစ်တာတူနိုင်ရတူနိုင်အဲလူတွေကလည်းချစ်တာတူနိုင်ရတယ်ဟုတ်တယ်